LEOG 85 120 battery ampere quad camera 7 IPS LCD display သုံးပေးထားတဲ့ Redmi Gen 8 နဲ့ Note 9ကို review လုပ်ပေးသွားမှာပဲဖြစ်ပါတယ်နှလုံးစလုံးကအကုန်လုံးအတူတူပဲ global နဲ့ stable ပဲကွာသွားတာပါ camera setup အောက်မှာ fingerprint တက်ထားတာလေးသဘောကျတယ် fingerprint ကတင်လိုက်တာနဲ့တန်းပွင့်သွားတယ်မြန်တယ်ထဲမှာပါတယ်သူရဲ့48 megapixel နဲ့ရိုက်ထားတဲ့ပုံတွေကအရင်ထွက်ခဲ့တဲ့ model တွေအတိုင်းပဲအလင်းရောင်ကောင်းကောင်းရရင်ပုံထွက်လေးတွေလှတယ်။အလင်းရောင်နှဲသွားမယ်ဆိုရင်တော့ noise လေးတွေနည်းနည်းပါလာတယ်ဗျ။ video ရိုက်တဲ့အခါမှာ stable ကောင်းတဲ့အတွက်ကြောင့်မလို့ handshake တွေမဖြစ်ဘူး။ selfie ရိုက်တိုင်းမှာ saturation နဲ့ contrast တွေညော့သွားတဲ့အတွက်ကြောင့်မလို့တိတ်အားမရဘူးဗျ။ bezel နဲ့ချင်းနဲ့ကြီးနေတာကြောင့် display ကိုကြီးရတာအားမရဘူး။နည်းနည်းပိုသေးစီခြင်းမိတယ်။display ဘက်မှာက IPS LCD ကြောင့်ရုပ်ရှင်တွေကြီးတဲ့အခါတွေ၊ဂိမ်းစောတဲ့အခါတွေမှာ night sense ကြီးတယ်ဆိုရင်တော်တော်လေးကိုအာရုံစိုက်ပြီးကြည့်ရပါတယ်။ရိုးရိုး loud speaker အောင်မှာ single speaker ပဲသုံးထားတဲ့အတွက်အတန်ကျေတော့ကျေတယ်အတန်တော့မကောင်းပါဘူးဗျ။သုံးထားတဲ့ Helio G85 chipset ကအသေးဖြစ်နေတာကြောင့်ဂိမ်းတွေတော်တော်များများက support လုပ်ဖို့လိုပါသေးတယ်။ mobile legend စောတဲ့အခါမှာ spare သုံးရင်လည်းနည်းနည်းထစ်တယ်။ room ပတ်တဲ့အခါမှာလည်းနည်းနည်းထစ်ဖြစ်နေတယ်။ပန်းကြီးပြတဲ့အခါမှာဆိုရင်ရန်သူကနောက်မှရှိလို့လှည့်လိုက်တယ်ဆိုလဲထစ်ပြီးကျန်းနေခဲ့တဲ့အတွက်ကြောင့်တိတ်အဆင်မပြေသေးဘူးနောက်ထပ် update မှာပိုကောင်းလာမယ်လို့မျှော်လင့်မိပါတယ် application တွေဖွင့်တဲ့အခါ multi tasking လုပ်တဲ့အခါမှာလဲတောက်လျှောက်ပွင့်မလာဘဲနဲ့နည်းနည်းလေးလေးနေတာမျိုးတွေထစ်နေတာမျိုးတွေကြုံရပါတယ် battery သုံးတာခံပေမဲ့9020 ampere ဆိုတဲ့ battery ပမာဏကို 81 fetch ချက်နဲ့နှစ်နာရီကျော်ကြာကြာတွင်းရတာကတကယ်အိမ်မဆိုးကြီးပါ final conclusion နေတဲ့ gain တအားကြီးမကစားဘူးDaily use မှာ social network လောက်ပဲသုံးနေတဲ့သူတွေကတော့သုံးလို့ကောင်းတဲ့ဖုန်းတစ်လုံးလို့ပြောရင်းနဲ့ပဲဒီဗီဒီယိုလေးကိုညီုံချုပ်လိုက်ပါတယ်ကျွန်တော်ရဲ့ YouTube channel ကို description ထဲမှာထည့်ပေးထားပါတယ်ဗျာ